ာပါရှင်ဒီနေ့မီဒီယာကွန်ရဲ့ Nova Media Group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသကြီးတွေကဖြစ်ပျက်တည်နေဆက်ဆက်တဲ့တည်တင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Nova Media Group ရဲ့ podcast link chat တို့တရိုင်းနားဆင်နိုင်တယ်လို့ကြောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါတယ်။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တင်းတွေကတော့ဒွေကောမြို့တွင်ရတိုက်ပွဲတွေကြောင့်အချင်းထောင်တွင်းကကျင်းသား900ကျော်ပိတ်မိနေတယ်လို့ကရီနီနိုင်ငံရဲ့အချင်းသားများအစည်းအရုံး KPPA ကပြောပါရယ်တိလေလုံးစစ်စင်ရေးတိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အကြောင်းမဲ့ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အရတားပြည်သူ82ဦးသေဆုံးခဲ့တယ်လို့ကရီနီရဲ့ဖက်အဖွဲ့အစည်းတွေကပြောပါရယ်ရေပြုံမြို့နယ်ကံပေါက်ဒေသရှိအုံပြင်ခွေကျေးရွာမှာအခြေစိုက်ထားတဲ့မောရဝတီရဲတပ်ဌာနချုပ်ဒရုန်းနဲ့ပုံတိချတိုက်ခိုက်ခံရတဲ့လို့တပ်တွင်းတည်တင်းအရင်အမြင့်တွေနဲ့ရွာသားတွေကပြောပါရယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရှင်မြို့နယ်အင်းလေးဒေသမင်းချအနောက်ကျေးရွာကပြူစောတင်လျောက်ပြစ်ခတ်ရှင်းလင်းခံရတယ်လို့ရွာသားတွေကဆိုပါရယ်။တည်င်းပေပုချက်ချင်းမှာတော့ကိုတူးလေပြည်နေတီထောင်ဖို့အတွက်ဘေးအဖွဲ့စီဘေးအနာရှင်မစိုးဝင်းရဆွတ်ဖက်လို့မရတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုစတင်လှုပ်ဆောင်တော့မယ်လို့ကရင်အမျိုးသားစီယုံ KNU ကပြောဆိုလိုက်တဲ့ဆိုတဲ့တင်ပြပို့ချက်ကိုကြားကြရမှာပါအခုတော့တည်င်းတွေကိုကျမနဲ့အတူကိုပြသားတက်ဆက်တော့မှာပါလေကောမြို့တွင်ကတိုက်ပွဲများကြောင့်အချင်းထောင်အတွင်းရှိအချင်းသား900ကျော်ပိတ်မိနေတယ်လို့ဂရင်းနီနိုင်ငံရေးအချင်းသားများအစည်းအရုံး KPPA ကပြောပါရယ်လက်ရှိအချင်းသားတွေအနေနဲ့အစားအသောက်နဲ့ဆေးဝါးပြက်လက်တာတွေကြုံရနိုင်ပြီးစစ်ကောက်စီတပ်ဖွဲ့တွေရဲ့လူသားဒိုင်းကအဖြစ်အသုံးပြုလာနိုင်တယ်လို့ဒီကနေ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်။လိုက်ကောအချင်းထောင်ကိုပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့နဲ့18ရက်နေ့တွေမှာလည်းဂရင်းနီပူပေါက်တပ်တွေကတွားရောက်တိုက်ခိုက်ခဲ့ပေမဲ့ပြန်လည်ဆုတ်ခွာခဲ့တယ်လို့ဂရင်းနီမျိုးသားများကာကွယ်ရေးတပ် KNDF တရေအရေးမြစ်တွေကပြောပါရယ်။နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တိလေလုံစစ်စင်ရေးဟာဒီကနေ့ထိဆက်လက်ပြင်းထန်နေပြီးအချင်းထောင်နဲ့အဆက်အသွယ်ပြတ်တောက်နေတဲ့တလားကျော်ရှိပြီလို့ပြောပါရယ်တိလေလုံးစစ်စင်ရဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အကြောင်းမြစ်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အရတားပြည်သူ82ဦးသေဆုံးခဲ့တယ်လို့ကရီနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရအဖွဲ့ KHAI ကပြောပါရယ်ချစ်ခဲ့တဲ့သုံးသူတွေဟာလွေကော်မိုးပြေဒီမော့ဆူမြူနစ်ချဲအရတားတွေဖြစ်ပြီးအဲ့ဒီအချိန်မှာအမျိုးသမီး18ဦးနဲ့အသက်မပြည့်သေးတဲ့ကလေးငယ်12ဦးပါဝင်တယ်လို့ကရီနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရအဖွဲ့ KHAI ရဲ့ဒီဇင်ဘာလ10ရက်နေ့တည်တင်းထုတ်ပြန်ချက်ချိန်မှာပြောဆိုချပါရယ်အခုစင်းဟာအောက်တိုဘာလ17ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိ KHAI အဖွဲ့ကလက်လမ်းမြေတလောက်ကောက်ယူချတဲ့စည်းရုံးတစ်ဖြစ်ပြီးမြေပြင်မှာအရက်သားပြည်သူတွေဆုံတဲ့အရေးအတွက်ဟာအခုထက်ပိုမိုများပြားနိုင်တယ်လို့ဆိုပါရယ်လက်ရှိတိုက်ပွဲပြင်းထန်နေတဲ့လေကောမြို့ချင်းမှာအမျိုးသမီးနဲ့ကလေးတွေဆုံးမှုဆက်လက်မြင့်တက်နေပြီးလုံခြုံရေးအနေအထားအရစီးရင်ကောက်ယူဖို့ခက်ခဲနေတယ်လို့ကုညီကေစီရဲ့လှုပ်ဆောင်နေသူတွေကပြောပါတယ်။ရေဖြူမြို့နယ်ကံပေါက်ဒေသရှိအုံပင်ကွင်းကျေးရွာမှာအခြေစိုက်ထားတဲ့မောရဝတီရေတပ်ဌာနချုပ်ဒရုန်းဖြင့်ပုံတိချတိုက်ခိုက်ခံရတယ်လို့တပ်တွေတည်းအရင်းမြစ်တွေနဲ့ရွာသားတွေကပြောပါတယ်။အုပ်ပင်ကွင်းကျေးရွာမှာရှိတဲ့မောရဝတီရေတပ်ဌာနချုပ်ကိုဒရုန်းနဲ့ပုံတိချတိုက်ခိုက်ခဲ့ရတာဟာကံပေါက်ဒေသမှာပထမဆုံးအကြိမ်ဖြစ်တယ်လို့ရွာသားတွေကပြောပါတယ်။မောရဝတီရေတပ်ဌာနချုပ်ကိုဒီဇင်ဘာလ15ရက်နေ့မနက်8နာရီအချိန်ခန့်ကဒရုန်းဖြင့်ဘုံတီလေးလုံးချတိုက်ခိုက်ခံရတာဖြစ်တယ်လို့ဆိုပါတယ်။အဲလိုဘုံတီချတိုက်ခိုက်ခံရတဲ့အတွက်ရေတပ်စခန်းဌာနချုပ်ဘက်ကလည်းလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့တဲ့အတွက်အင်ဒရာဇာကျေးရွာအုပ်စုဆင်ကူးကျေးရွာကဥယျာဉ်ချတစ်ခုထဲကိုလက်နက်ကြီးချပောက်ကွဲခဲ့ပြီးလူထိခိုက်တာတွေမရှိခဲ့ဘူးလို့ရွာသားတွေကပြောပါရယ်မောရဝတီရေတပ်ဌာနချုပ်ဒရုန်းနဲ့ဘုံတိချတိုက်ခိုက်ခံရပြီးနောက်အုပ်ပင်ကွင်းလန်းပြင်ကြီးရွာလန်းနဲ့ကလေးအောင်ဖက်ကနေကံပေါက်ကိုဝင်တဲ့လမ်းတွေကိုစစ်ကောက်စီတပ်ကကင်းပဝုတ်ပြီးစစ်ဆေးမှုတွေကိုပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမင်းချအနောက်ကျေးရွာကပြူစောတင်တဲ့ရောက်ပြစ်ခတ်ရှင်းလင်းခံရတယ်လို့ရွာသားတွေကပြောပါရယ်တနနေ့စစ်ချက်ခံပြခခံလိုက်ရပြီးတဲ့နောက်အချင်းပြပွားတဲ့နေရာမှာပဲပွေချင်းပြတည်ဆုံးခဲ့တာဖြစ်ပြီးသူတို့ရဲ့ရုပ်အလောင်းကိုတော့စစ်ကောင်စီတပ်ကလာရောက်တည်ဆောင်ကြွားတယ်လို့ဆိုပါတယ်။အဲ့ဒီပြဇော်တင်နေရောက်ဟာမင်းချောင်းကျေးရွာအဝင်လက်မကြီးပေါ်မှာစက်ကြဲကောင်းနေတော့ဒီဇင်ဘာလ16ရက်နေ့ညနေ6နာရီဝန်းကျင်ကပြတ်ခံရတာဖြစ်တယ်လို့ကျေးရွာနေပြည်သူတွေကပြောပါတယ်။တည်ဆုံးသူတွေကတော့ပြဇော်တိခေါင်းဆောင်ဦးအောင်စိုးလင်းနဲ့နောက်လိုက်တပည့်ဦးကျော်ဟင်းတို့ဖြစ်ပြီးစစ်ကောင်စီကပေးအပ်ချတဲ့လက်နက်အပြည့်အစုံနဲ့ချင်းချောက်ရံကားနေတူတွေဖြစ်တယ်လို့ဆိုကြပါတယ်။
Drone Yago sit on a dimbid and now by. Sickle can champion the dying that ye are windy, woo on giving yet the baby too. In Libu Zotti Ogata, winning your tune called Puta Tune, Usola Duga sitting down Bikira Pite, Lule Dira Candria Biobari. Bikirin a town of Senate Kunit Mila Guyenigale, in Lady that Hea Yamaga, Puzoti Sickle sit the dimbid the land sure, Uyemine, the Mepitu Gujos Arun Ule, Dana Zetima, because Chine can Kiabari. ကိုဒုလေပြင်းနေတီထောင်ဖို့အတွက်ဘယ်အဖွဲ့အစည်းဘယ်အနိုင်ရှင်မှဝေရဆွဲဖက်လို့မရတဲ့ကိုပဲအုတ်ချွေးရစနစ်ကိုစတင်လုံဆောင်ကြမယ်လို့ဂရီအမျိုးသားအစည်းအရုံးကင်းယူကပြောဆိုလိုက်ပါတယ်။တည်င်းအပြည့်စုံကိုတော့ကိုစိုးပွေးရတင်ဆက်ထားပါတယ်ရှင်။ကင်းအမျိုးသားအစည်းအရုံးကင်းယူဥက္ကဋ္ဌဘုလို့စောက်ွယ်သူဝင်ကပြည်ခဲ့တဲ့ရက်ပိုင်းကကင်းဘာသာနဲ့ပြည်သူလူထုစီကိုပြောကြားခ
ဖြစ်ပြီးနိုင်ငံရေးအပြောင်းအလဲတွေကြောင့်ဒီမိုကရေစီအဖွဲ့အစည်းတွေလူထုလူငယ်အဖွဲ့အစည်းတွေနဲ့အတူစစ်ရေးကဏ္ဍနိုင်ငံရေးကဏ္ဍတွေမှာလည်းအတူတူကပူးပေါင်းလှုပ်ဆောင်နေတယ်လို့ KNU ဥက္ကဋ္ဌကပြောပါတယ်။အဲ့ဒါလိုလှုပ်ဆောင်နေတဲ့အခြားတစ်ဖက်မှာတော့ကော်တူလေးတီထောင်ဖို့လှုပ်ဆောင်သွားမယ့်အခြေအနေနဲ့ပတ်သက်ပြီးပရိုဆော့ကွဲထူးဝင်းကအခုလိုပြောပါတယ်။ဒေါက်တာခေါပတာမအကာဒမီကနေမိဝဲတာလေခြားလုံငါစင်တစ်ခုကတော့ကော်တူးလေတီထောင်နိုင်ဖို့အတွက်လုံခဲ့တဲ့ကာလတွေတုန်းကနိုင်ငံရေးအရာတွေ့ဆုံဆွေးနွေးမှုတွေနဲ့ကြိုးစားပြီးလှုပ်ဆောင်ခဲ့ပါတယ်ခုချိန်မှာတော့ကရင်ပြည်ကော်တူးလေကိုအောက်ခြေမှတဆင့်တိဆောက်ဖို့ဆိုရင်ကျွန်တော်တို့အောက်ချုပ်နေတဲ့နယ်မြေဒေသတွေမှာကျွန်တော်တို့ဩဇာအာဏာထူထောင်မယ်ကိုပိုင်ပြဋ္ဌာန်းခွင့်တွေထူထောင်မယ်ပြီးရင်ပြည်ထောင်စုကိုဆက်ပြီးတိဆောက်သွားမယ်ကရင်အမျိုးသားအစည်းအရုံး KNU ထင်းချုပ်ထားတဲ့ဒေသတွေမှာပြမကဝင်ရောက်ဆွတ်ဖက်လို့မရတဲ့ကိုပိုင်ပြတဲ့ငွေကိုကျမကိုဖန်တီးခွင့်အုပ်ချုပ်ရေးစနစ်ကိုထူထောင်ပြီးအဲ့ဒီကနေတဆင့် Federal Democracy ပြည်ထောင်စုကိုဆက်ပြီးတည်ဆောက်သွားမယ်လို့ဆိုပါတယ်။ KNU အနေနဲ့ဆလဲလှုပ်ဆောင်မဲ့လူထုဝန်ဆောင်မှုနဲ့ပတ်သက်ပြီးပရိုဆော့ကွဲထူးဝင်းကအခုလိုပြောပါတယ်။တကတော်ခေါ်တဲ့ဘုကညောတော့ကလို့ရှုပ်ဖို့လေချိန်ထဲမှာပဲကရင်အမျိုးသားစီယုံရဲ့လက်ရှိကာလလို့ဖြစ်စေအရင်ကအကြက်တဲကြုံခဲ့ရတဲ့ကာလလို့ဖြစ်စေဘယ်လိုအခြေအနေပဲဖြစ်ဖြစ်ပြည်သူရေးရာစီမံအုပ်ချုပ်မှုတွေပြည်သူဝန်ဆောင်မှုတွေကိုပုံမကောင်းမွန်အောင်လုပ်ကြရမှာဖြစ်ပါတယ်ပညာရေးကျန်းမာရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြည်သူကိုကာကွယ်ပေးတဲ့လုပ်ငန်းတွေကိုလည်းလှုပ်ဆောင်သွားရမှာဖြစ်ပါတယ်ဒီလိုလုပ်ငန်းတွေအတွက်လူဆွာအရင်းမြစ်တွေကိုကျွန်တော်တို့လိုအပ်ပါတယ်ချိန်ထဲမှာပဲကျွန်တော်တို့လူထုတွေကိုလည်းကိုယ့်ရဲ့ကြာရာကန္တတွေမှာလိုအပ်တဲ့အရာတွေအူစားပေးကူညီလှုပ်ဆောင်ပေးဖို့ရလဲအရေးကြီးပါတယ်ဒါအပြင်လက်ရှိတော်လှန်ရေးဟာကင်းတော်လှန်ရေးဖြစ်စေမမပြည်သူတွေရဲ့တော်လှန်လှုပ်ရှားမှုဖြစ်စေမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြည့်ပြောင်းလဲဖို့ဆောင်ရွက်နေတာဟာအဖွဲ့အစည်းတွေရဲ့တော်လှန်ရေးမဟုတ်ပဲတတိုင်းပြည်လုံးလူမျိုးတိုင်းရဲ့တော်လှန်ရေးဖြစ်တဲ့အတွက်ပြည်သူတွေပူးပေါင်းပါဝင်ဖို့ KNU ဥက္ကဋ္ဌကတိုက်တွန်းထားပါတယ်ဒီနေ့ဒီနေ့စစ်စင်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တိုင်းရင်းသားဒေသတွေချေအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရက်ဝန်ကြားသားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။